အခုနောက်ပိုင်းခဏခဏမေးချင်တော့ထပ်မေးခွန်းတစ်ခုပါဆိုရင်ဆရာ boost လုပ်ရင်ရောင်းရတယ် boost ရလိုက်ပြီဆိုတော့မရောင်းတော့ဆရာဘာဖြစ်လို့လဲအရန်လွယ်တယ်မေးခွန်းပါနော်အရန်လွယ်တယ်မေးခွန်းဘာလို့လဲဆိုတော့ Facebook ကြီးကကျွန်တော်တို့အရန်ကိုပတ်စံလုံနေလို့ပါတနည်းအားဖြင့်ကျွန်တော်တို့ဟိုသူ့မှာ limited resource ဆိုရှိတယ် limited resource ဆိုတော့ဆိုကြပါတော့ကျွန်တော်တို့ဒီမှာခုံလေးတစ်ခုံရှိတယ်ဒီခုံကိုဘယ်သူထိုင်မလဲဆိုရင်ထိုင်ရင်လည်းဘယ်သူမှမရှိချင်ပါသူကိုယ်တိုင်းကဖိတ်ခေါ်လာပါထိုင်ပါဆိုသူပြောမယ်ဒါပေမဲ့အဲ့ဒီခုံကူပဲလူနှစ်ယောက်ကလိုချင်လာပြီဆိုရင် Facebook ပြောတယ်ဘသူရင်ထိုင်မလဲထိုင်ရင်လည်းသူငါ့ကိုပတ်စံပေးရမယ်အစော် okay ထိုင်ရင်လည်းပထမလူကကျွန်တော်တို့ပတ်စံရေးပေးလာကျွန်တော်ဒေါ်လာပေးပါမယ်ကျွန်တော်အရင်ထိုင်ကူပေးပါဆို okay Facebook ပတ်စံယူလိုက်တယ်ပြီးလို့ရှိရင်ထိုင်ခံလိုက်တယ်ဒုတိယလူကပြောအမဟုတ်ကျွန်တော်2ဒေါ်လာပေးမယ်ကျွန်တော်2ဒေါ်လာပေးမယ်အဲ့ခုံမှာထိုင်ကူပေးပါဆိုတော့ Facebook ဘာလို့လဲဆိုရင် okay ဒေါ်လာသမားခဏဖဲ2ဒေါ်လာအရင်ယူမယ်ပြီးတော့မှ2ဒေါ်လာသမားအရင်ထိုင်ပြီးလို့ဝပြီဆိုမှ2ဒေါ်လာထပ်ယူပြီးတော့ထိုင်ခံတယ်ဒါပါလဲဆိုရင် Facebook ရဲ့ bidding system ကြီးပါ။နော် Facebook မှာဒါပတ်စံနေနဲ့ကျွန်တော်တို့က bid လောက်ရောနော်။ဘယ်သူဘလောက်ပေးမယ်ဘယ်သူဘလောက်ပူပေးမယ်ဆိုကျွန်တော်အမြင်ပြောနေရတယ်။ဆိုတော့ကိုယ်အနေနဲ့မပေးလို့ရှင် Facebook ကဘယ်သူထိုင်ခွင့်ပေးမလဲ။ဘယ်သူမှထိုင်ခွင့်မပေးတော့။နော်မပေးတဲ့လူဟိုနောက်မှနေနော်ဟိုနောက်မှနေပေးတဲ့လူအကုန်လုံးလာထိုင်။ဆိုတော့အခုနောက်ပိုင်းဟာလူတွေအကုန်လုံး page လဲထောင်တတ်နေပြီးအခုကြော်ညာလဲကြော်ညာနေတဲ့အတွက်ကြောင့်နေတိုင်းသူ့ကိုပတ်စံပေးမယ်သူတန်းစီနေပါလေ။ဒီတော့ကြောင့်ကိုကမပေးဘူးဆိုလို့ရှင်ကိုမရောက်တာမထူးဆန်းပါဘူးအဲ့ဒါဆိုရှင်မေးကြချင်းကိုတရားလို့ကျွန်တော်တို့ကရေရှည်အမြင်နဲ့ Facebook ကိုပေးရမှာလားဒါမှမဟုတ်ရှင်နောက်တဲ့နီလန်ကိုမရှိနိုင်ဘူးလားနံပါတ်1ရေရှည်အမြင်နဲ့ Facebook ကိုပေးရမှာလားဆိုရှင်စိတ်မကောင်းပါဘူးဟုတ်ပါတယ် Facebook ကိုပေးရမှာနောက်နှစ်ပေါင်းများစွာလည်းပြီးရင်ပေးရမှာဒါမှမဟုတ် Facebook ထက်ကောင်းတဲ့တခြား platform ပေါ်လာလို့ရှင်ကျွန်တော်အမြင်ပြီးနေအောင်ကျွန်တော် Facebook တွေ Facebook တွေဆရာတွေဈေးကြီးလို့ကျွန်တော်ပေးစရာနောက်ပိုင်းလိုပေါင်းမယ် Facebook ရှိနေဆိုကျွန်တော်ပတ်စံပေးရမှာရှိပါတယ်ဒါမှမဟုတ်တခြား media ပေါ်လာရင်ကျွန်တော်ပေးရမှာဒါပေမဲ့နောက်ထပ်နီလန်တစ်ခုဆရာကျွန်တော်တခြားနီလန်ကိုပါရှိနိုင်တယ်လေဆိုလို့ရှိရင်တော့ကျွန်တော်တို့ trust ဆောက်ပါတယ်တနည်းဖြင့် customer တွေအတွက်အရေးကြီးတယ်ဒါမှမဟုတ်ရှင်သူတို့အကျိုးရှိစေစားတယ်ကျွန်တော်အမြဲ post မှာတင်တယ်သူတို့ကလည်းကျွန်တော်တို့ဘာတင်တင်ယုံကြည်မှုရတယ်ကျွန်တော်တို့တကယ်ကိုအကျိုးရှိတဲ့အရာတွေပဲရောင်းမယ်ဆိုလို့ရှိရင်တော့ကျွန်တော်boost မလုပ်ဖ ೇನೆ ရောင်းရတဲ့လုပ်ငန်းတွေအများကြီးရှိပါတယ်ကျွန်တော်တင်တဲ့သားဒီမှာဆိုလို့ရှိရင် Australia product တွေရောင်းတဲ့သူတွေရှိတယ်ရွှေဆိုင်ပိုင်ရှင်တွေရှိတယ် travel key သွားလုပ်တဲ့လုပ်ငန်းလုပ်တဲ့သူတွေရှိပါတယ်ဒီလူတွေအကုန်လုံးကအများသောအားဖြင့် page မှာတစ်ခါလေတနေ့ကိုဒေါ်လာမ boost ဖ ೇನೆ like တွေရနေတာဒါမှမဟုတ်လို့ရှိရင်သူတို့ရဲ့ post မှာ engagement တွေ comment တွေအများများနေတာဒါမှမဟုတ်လို့ရှိရင်သူတို့အမြဲတမ်းရောင်းရ message ကနေလာလာပြီးတော့ meme နေကြတာရှိပါတယ်ဒါဘာလို့လဲဆိုရင် Facebook သူတို့ပတ်စံမပေးဘူးဘယ်သူပဲပတ်စံပေးလေဆိုလို့ရှိရင် customer ကိုပြန်ပြီးတော့ပေးပါတယ်ဆိုတော့ပြန်စဉ်းစားပါကိုတလကို Facebook ကိုဒေါ်လာ100လောက်ပေးနေဆိုလို့ရှိရင်ငါ Facebook ကိုဒေါ်လာ100ပေးမယ်စား customer တွေကငါဒေါ်လာ100ပေးလို့ရှိရင်ဒီ customer ကိုရှင်မှာပြန်လာဝယ်မလားနောက်တစ်ခေါက်လာဝယ်မလားပို့ပြီးယူမလားတခြားလူတွေထပ်ပြီးညှို့မလားကိုစဉ်းစားပါဆိုတော့လုပ်ငန်းတိုင်းတော့မဖြစ်နိုင်ပါလေကျွန်တော်နားလေလုပ်ငန်းတိုင်းမဖြစ်နိုင်ပါဘူးဒါပေမဲ့အခုနမေးခွန်းလေးပြန်စဉ်းစားပါဟိုလာစဉ်တုံးနေတဲ့ကြော်ညာစီတွေကပြန်ဖဲ့ပြီး customer တွေဘာပေးလို့ရမလဲဘာလို့နောက်ပိုင်းရေရှည်မှာ Facebook ကြီးကအရင်စည်းကြီးလာပါလေကိုတလောက်အခုဒေါ်လာ30လောက်တုံးနေဆိုရင်ခုကို3နေဒေါ်လာဒေါ်လာ60သို့မဟုတ်90လောက်ဖြစ်လာပါလေခုဒေါ်လာ100တုံးနေဆိုလို့ရှိရင်တလောက်ကိုဒေါ်လာ200 300ဖြစ်လာပါလေဆိုတော့တဖြည်းဖြည်းနဲ့ကုန်ကျစရိတ်တဖြည်းဖြည်းတက်လာပါလေဒေါ်လာစည်းတက်သလိုကျွန်တော်ကြော်ညာစည်းတွေတက်လာဆိုတော့ကိုအခုတည်းကစပြီးကြိုးပြီးတော့စဉ်းစားထားပါရေရှည် marketing strategy တဖြည်းဖြည်းစောက်ပါတကယ်လို့မသိသေးဆိုလို့ရှိရင်ကျွန်တော်အမွေးမှာကျွန်တော်ကြော်ညာဖြတ်တယ်ပေါ့လေ marketing strategy ဆက်တင်လိုက်ရှိပါတယ်ရအောင် join ပါနောက်ထပ် video မှာကျွန်တော်ထပ်ပြီးတွေ့ပါအောင်မယ်ကျေးဇူးပါ